ဤကဲ့သို့အနန္တကဗ္ဗပေါင်းများစွာတန်တရာ၌ယခင်လှသာသောလူဘဝတွင်ယုံငယ်လာသည့်ဘုရားရှိဤအဆုံးအမသာသနာတော်သည်မပြောင်းမပြည့်ဖြင့်အတွင်ရှိစွာစီပင်ပြန်ပွားတုတက်ပြီးတရားတော်များဟူ၌ယုမှန်တာလိုက်နာကျင့်သုံးကြသောသူတော်ကောင်းတို့သည်လူစင်းရဲ၌စင်းရဲအပေစင်းရဲမှလွမြောက်ပြီးလူနဲ့နိဗ္ဗာန်သုံးထံသောချမ်းသာသူရနိုင်ကြပါစေအတွက်ဓမ္မသဘင်စင်ကျင့်ပါပြီးမြတ်သောဓမ္မဒါနကောင်းမှုအထူးယူရန်အခါဓမ္မရ၌ရတနာမြတ်သုံးပါမိဘဆရာသမားတို့အားကာရဝယူကျူလက်ဆောင်မူကရှင်ခိုးပူဇော်ပုညောမန်လျော့ကတော့ကြာရတဲ့ကာမုကံစေရဏတတ္တိအရှင်အောင်တို့ကြောင့်အလိုမရှိအပ်တဲ့အနိဋ္ဌဘိဒယမံခတ်သိကင်းလို့ငြိမ်းကြကုန်သီးသာဖြစ်၍အလိုရှိအပ်တောင်းတဲ့အကောင်းမြတ်သောလောကီမင်္ဂလာအဖျားများတို့သည်လေစိတ်ချမ်းတိုင်းတောင်းတတိုင်းသင်များပဲကူတာပြည့်စုံကြကုန်လျက်နှလုံးစိတ်ဝမ်းအေးချမ်းစွာဖြင့်တရားဓမ္မတို့အားထုတ်နိုင်ကြပါစေ။မြညာဘုရားတို့ကိုလည်းကောင်းစွာတည်မြဲ၍တန်တရာဝစီရင်မှလွတ်မြောက်နိုင်ကြပါစေ။အဟံဗန္တိသီတရဏေနတဟအာဇောဓမ္မကတိလံသမာတိယာမိအရှင်ဖေယဘုရားတိတော်သည်ဘုရားတရားတန်ခါရတနာမြတ်သောဘာကိုရတနာမြတ်သောဘာကိုဆင်းရဲကင်းပြဆင်းရဲကင်းပြချမ်းသာရအောင်ချမ်းသာရအောင်သောက်ချက်တတ်သောသောက်ချက်တတ်သောဘူဝေယဟူ၍ဘူဝေယဟူ၍အတ္တထဆုံးဘူဝေယဆုံးဤဝေစိကဤဝေစိကဣမတ်ပါတိဗျာဣမတ်ပါတိဗျာရှင်ပါတော်အာဇီဝသီလတော်မြတ်ကိုလည်းသီလတော်မြတ်ကိုလည်းတောင်းပါဟောက်တည်ပါသည်ဘုရားဟောက်တည်ပါသည်ဘုရားအမချင်းပြန်ဟောက်တည်ရအောင်နော်ဘုရားတပည့်တော်သည်သာသနာတူဤသာသနာတူဤအတက်ကိုအတက်ကိုဤစေလိုသောဤစေလိုသောအိဖြင့်အပြတ်ချင်းမှတောင်းခြင်းမမီဖေယာတောင်းခြင်းမမီဖေယာအိုင်ခြင်းမပေးသောအိုင်ခြင်းမပေးသောဥစ္စာပစ္စည်းတို့ကိုဥစ္စာပစ္စည်းတို့ကိုတောင်းခြင်းမမီဖေယာတောင်းခြင်းမပေးသောကာမဂုဏ်၌ကာမဂုဏ်၌အပြန်သောအကျဉ်းတို့ကိုလည်းတောင်းခြင်းမမီဖေယာတောင်းခြင်းမပေးသောဘောမမမိညာ၍ရောဆုံးခြင်းကိုလည်းတောင်းခြင်းမာမီဖရာနုဥဒါတို့အကြဝဲဖြစ်ခြင်းကိုပြည့်ပြည့်စေသောအပြစ်စကားဘုံစကားတို့ကိုရောဆုံးခြင်းမှလည်းတောင်းခြင်းမာမီဖရာသင်ထန်ရိုက်ကြသောသံဃာတို့ကိုရောဆိုခြင်းမှလည်းဆောင်ခြင်းမှမည်ဖရာနိဗ္ဗာန်ဤဆန့်ခြင်းဖီလာအင်းဖြင့်သောသံဃာတို့ကိုရောဆိုခြင်းမှလည်းဆောင်ခြင်းမှမည်ဖရာမာရင်တော်အတ္တမွေးမှုကိုမင်းမြူခြင်းမှတ်တ
ောင်းကျင်ပါမည်ဖေဟာဆောင်းကျင်ပါမည်ဖေဟာဖြစ်ပါသောဖြစ်ပါသောအာဇီဝအာဇီဝတိလာတော်မြတ်ကိုတိလာတော်မြတ်ကိုကောင်းကောင်းဆောင်းကျင်ပါမည်ဖေဟာဆောင်းကျင်ပါမည်ဖေဟာအပမဒေနတပါတိတာအလုံးမတက်တာလို့ပြောတယ်နော်ကတော့ကြလက်လေးအောင်ချထားပါဒူးနိုင်တင်မလင်ခွေထိုင်လို့ရတယ်နော်ရောက်တယ်ရပါတော့ပရိုဂျက်တာတော့ပေါ်တင်မလားခုနဲ့တင်ထားမလားရရနော်အေးပြောစပြောတော့ဒီလားဆောက်ဒီလားလည်းပဲအာဇဝဓမ္မကတိလပေးထားတာအချို့တော့ရင်အတိတ်တရားမသိသေးဘူးနော်ဒီကျမ်းမာရေးညံ့တဲ့ပုဂ္ဂိုလ်တွေငယ်လို့ကြီးလို့တဲ့ပုဂ္ဂိုလ်များအတွေ့ဒါရှင်းကြတော့ဘုရားများဤဒီလနဲ့ပတ္တတာကိုအထူးပဲညွှန်ကြားတာတွေ့ရပါတယ်ဤဒီလမှာကနောက်ဆုံးချုပ်ထားတာကမိစ္ဆာဇီဝဆိုတဲ့ပါရဏတမှုရှောင်ကျင်တာဘုညူတာရှောင်ကျင်တာနဲ့ချုပ်ထားပါတယ်ဒီတဲ့ဆရာများဆုံးပါတယ်ဒီဒီလကတကယ်တော့နိလညာသနပတ်တယ်လို့ကြမ်းမယ်အရာသာသုံးနိုင်မှုရှိတယ်တို့ကအစိမ့်မြင့်တဲ့ဒီလားလို့ဆုံးမကြရနော်ဝစီကနေထိရမယ်အတင်းပြောတာပြပြောတာရှောင်ကြရမယ်နော်အထူးသဖြင့်မေတ္တာကိုသုံးကြပါဘာသုံးကြမလဲဟုတ်ပြီကောင်းနော်တခါဘုန်းတို့ငါရတာတရားစခန်းလို့ဆိုရမယ်လို့တကယ်တော့သင်္နန်းတော်ဘုလို့မှတ်ကြပါဘုလို့မှတ်ကြမလဲဤကုသနာမှာရှိတဲ့အမြဲမှားတဲ့နေရာမှာအမြဲမှန်ရအောင်ဒါဘုရားဟောတဲ့တရားများတလန်းပြီးတော့သုတိပြီးတော့ပြန်နေပြီမဲ့တင်နာပေါ့နော်။အောင်ပြီ။ရမဘုံကကောင်းနေလို့ရင်သွားအောင်နော်။ဘာအတွက်တနေလဲဆိုကြည့်အောင်။အမြဲလေးပါးကိုကြည်လင်နေတဲ့အမြဲမှားသုံးခုတဲ့ဣလိတတောင်းသလိုခေါ်ပါတယ်ဒိဋ္ဌိရဲ့ဝိဉ္ဇိကိစ္ဆာရဲ့ဒီလပရပါရမတ္တရဲ့ပြန်ပြောပါဦးအဲ့သုံးပါးကကုတ္တန္တမှာရှိရင်တဲ့အပေမျိုးစီလို့ခေါ်ပါတယ်လို့ခေါ်တယ်အပေမျိုးအဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးဒီဘုရားဖြစ်တဲ့အခါညာတော့ဤမှာလည်းဉာဏ်တော်ကြီးနဲ့ကြည့်တဲ့အခါနှစ်ပေါင်းတန်းတိန်လူပေါင်းတန်းတိန်နဲ့နေ့စဉ်နေ့စဉ်တည်တာကိုအချိုးချကြည့်တော့တယောက်တောင်မှလူဘဝနောက်ဘဝပြန်မရောက်ကြဘူးအမေလေးပါကြာကြတယ်အမေလေးပါချမ်းမိတဲ့ပုံပေါ်ညာလည်းပြန်တက်ဖို့ရအမှန်ခရင်နာတောင်ဘုရားရှင်ကခရင်ဘုံကိုကြည့်ပြီးတော့ဒီနေ့ယဟန်ဒီကိုလက်တားလေးချက်ပြီနော်မိကြီးပါလေစင်သားမပေါ်ကြပါနဲ့အမေလေးပါကိုကြားနေရင်တဲ့ပြန်တက်ဖို့ရာအမှန်တန်ခင်းရင်လည်းဖုံးပါပါပြန်တက်ဖို့ရာအမှန်တန်ခင်းရင်လည်းတဲ့ဥမာအဖြစ်တဲ့ငါကခက်တယ်လေလို့မေးတဲ့အခါကျတော့ဘုရားဥမာပေးပါတယ်အားရှိတဲ့ယောက်ျားတစ်ယောက်ဒီတဲ့အမောက်တပေါက်လေးရှိတဲ့တဘိုးလုံးကြီးပြင်လဲတဲ့ပြည့်တယ်ဆိုပါသူတဲ့တဘိုးကအလုံးကြီးနော်စလင်နာပေါ်အလုံးကြီးကိုအပေါက်ကဓာတ်ပေါက်ပဲပေါက်ထားတယ်အဲ့ဒါကိုဘုံတို့ပြင်လဲတဲ့ကိုပြစ်လိုက်တယ်ပြင်မပြစ်လိုက်မလဲအဲ့ပြင်လဲတဲ့မှာလိုင်းပုံတယ်ပဲသွားမှာပေါ့အရှိရာပုံရဲ့အနောက်ကိုညောမယ်နောက်ကပုံရှိဘူးညောမယ်တောင်းပုံလဲရောက်ခဲ့မျောယောဂပုံလဲအောက်ပဲမျောတဲ့အမှန်တကယ်တဲ့ပင်လေကြီးရဲ့မှာမျောရံမျောနေမချတာတို့တဲ့အဲ့ပြီးဖြင့်ဘုရားထပ်စီဥမာပေးပြတယ်အဲ့ပင်လေထဲမှာကွယ်တဲ့အနှစ်တရာကြာမှတခါကောင်းဖို့ရဲ့လင်ကန်းကြီးတကောင်ဒီစီမကောင်းအကန်းတယ်နော်အနှစ်ဘလောက်လဲတရားဉာဏ်မှတခါတဲ့ပြင်လည်းကိုကောင်းပေါ်တဲ့လေကန်းကြီးကောင်းရှိရစွာလူတဲ့အဲ့လေကန်းကြီးကလည်းွယ်တဲ့ပေါ်ညာပေါ်ပဲတဲ့
ေါ်ဉာဏ်တိရမတခါနော်ပေါ်ဉာဏ်ပေါ်မင်းတပိုးလုံးကလည်းညောဉာဏ်ညောနေမင်းတာချက်သားလို့တက်တလို့ဖြေကြတို့ရကလည်းကြိုက်တလို့ဖြေကြပေါ့နော်ဒီကိန်းကောင်းပေါ်တဲ့အချိန်မှာတဲ့ဆရာကြီးနော်ရလာတာထိတ်ကြရပြောရတော့ဒီကိန်းကောင်းပေါ်တဲ့အချိန်မှာတဲ့အဲ့တဘိုးလုံးမှရှိတဲ့အပေါင်းနဲ့ဒီလေဘဲနဲ့စွဖို့ရပါမလားတဲ့ပါမလားဟုတ်တယ်နော်ဒါဘုရားရှင်ဆိုတော့ဥပပေးလိုက်အမတန်ကိုပဲမှတ်တော့တတ်လောက်ပဲအဲ့တော့နေမိုင်းတမ်းမိတဲ့အပင်လေးကိုနားရတာလူပုံလူနတ်ပုံပြန်လာဖို့လားအလွန်နဲ့ခရင်နေပြောတော့ခရင်ကတော့တာချက်လျာချက်ပြီးတာချင်းပြီးလည်းတော့မုန်းလိုက်တာပေါ့နောက်ကနောက်ကတန်ကြားလားရတယ်နော်ဗျာဘုရားတက်ဆင်မင်းရှိပါဒီစကံမှန်တဲ့ချက်သားကိုတဲ့အပယ်လေးဥသားဒီမှာကတဲ့သူရဲ့စိတ်ဖြစ်စဉ်ကြည့်အလုံးချင်းနေပါလေကုသိုလ်စိတ်နဲ့အကုသိုလ်စိတ်ဘယ်ဟာများမလဲအောက်အကုသိုလ်များမှာပေါ့အပွဲတဲ့ကောင်မကြည့်လိုက်ပြိမာစိတ်မောဟကများမယ်ကြံ့လန္တာများတယ်အဲကုသိုလ်စိတ်ဖြစ်ဖို့လိုပါမလားဟုတ်ကဲ့အောက်ကြမိရင်တဲ့အပေါ်တက်ပုံရံကြွယ်ပါမလားပြန်ဘူးရောမပေါ်ကြပါနဲ့တဲ့ကြိုးစားကြပါချက်ကလေးမှားလို့အပယ်လေးပါကြမိရင်တက်ပုံရံအလုံးခင်းရင်လေလို့ဆုံးပါပါတခါအပယ်လေးပါကြတဲ့အကြောင်းကိုဘုရားတရားရှားတော့ဒီဟာဒိဋ္ဌိဟာဒီကြဖြစ်ခါဒီကလည်းဒိဋ္ဌိတဲ့ဒိဋ္ဌိ60နံပါတ်တော့ရှိတာအဲ့တက္ကဋိတ္တိကောင်းကောင်းပဲတာကောင်းကောင်းလေတက္ကာယဒိဋ္ဌိကောင်းဆိုနော်အတက္ကဋိတ္တိရှိနေမှဆိုရင်နဲ့အပေမျိုးစီပဲလို့မှတ်ကြပါဒါဘုရားရှင်ကမနေမနာတရားဟောတာဒီတဲ့အလုံးစံမှာရှိတဲ့အပေမျိုးစီကိုပြတ်သွားဟောတော်မူခဲ့တာလို့သိရတယ်ဆက်အတန်ရှင်းရလားကြောက်ကြတရားတယ်နော်ဒီဘုရားကောင်ကလည်းဆရာဘုရားကြီးများငင်္ဂသူသားသာရှိပါတယ်ဒါလေးပူဇော်ကြည့်အောင်နော်ဒိဋ္ဌိတက္ကံမကွာသမျာလူရင်းစက်ကြနတ်မာတရားဘုရားဗျာမဖြစ်တော်မှာလေပဲပါဦးမကွာသမျာလူရင်းစက်ကြနတ်မာတရားဘုရားဖြစ်တော်မှာလေတက္ကဒိဋ္ဌိကိုဆရာတော်ဘုရားကြီးဟာဘာမျိုးစီခေါ်လဲအပယ်မျိုးစီတဲ့ဘယ်လိုခေါ်ရမလဲအဲမျိုးစီနော်အဲကုသနာမကရှိတယ်လို့သိရင်တဲ့အရေးဒီကြီးပဲပယ်ဖို့လို့ကြိုးစားရမယ်တဲ့ဘလောက်ရေးကြီးတယ်သိနေတယ်လဲလို့ရေးကြီးတဲ့ပုံကိုဘုရားမျိုးရှိတာကိုသင်သားလို့တဲ့သစိုးကိုမိလောင်တဲ့ပုဂ္ဂိုလ်တဲ့အဆိုးကိုပုဂ္ဂိုလ်ကဲတခြားကိစ္စအရေးကြီးပါမလားဟုတ်တယ်နော်ဒါကသဘင်ကောင်းကိုမိလောင်တဲ့ပုဂ္ဂိုလ်တခြားကိစ္စအရေးကြီးပါမလားအာယေဝကိုတန်ဆုတဲ့ပုဂ္ဂိုလ်တခြားကိစ္စအရေးကြီးပါမလားအဲအဲ့ဒီတဲ့ပို့ပြီးတော့အရေးကြီးပါတဲ့ဥပမာဒီတက္ကရာရှင်မန်းတိရဲ့အမြန်ဖြတ်ဖို့
သူစားကြပါအဲတက္ကဋိကြီးကိုပယ်နိုင်သွားရင်လည်းပဲအဲ့ပုဂ္ဂိုလ်ကတန္တရာမှာဆင်းရဲကြီးအများကြီးပုံသွားပြီလို့မှတ်ကြပါဆင်းရဲအများကြီးပါလေပုံသွားပြီပြဥမာပေးပါရဲ့ဥမာအချင်းဝဲတဲ့ဒီဆက်နံမှာယူဇနာဟုဒီခေတ်ဆိုမင်းကောဆရာဖိုင်းတို့ဘုရားဂရမတေချာသွားတဲ့ပြီးတော့ဆက်နံမိုင်းလို့တတ်မှတ်တယ်နော်အလျားကဆက်နံမိုင်းအနံကဆက်နံမိုင်းအမြင့်ကဆက်နံမိုင်းဒီကံကြီးတဲ့ဘာကံကြီးလဲအဲ့ဒီကံကတဲ့ဒီကံတောက်တော့ရအောင်ပြည့်မယ်တဲ့ဟာလေဒီကံတောက်လို့ရအောင်ဒီပြည့်မယ်အဲ့ဒီကံလေးကိုပဲတဲ့သမန်းမြတ်ဖျားလေးကိုထည့်သမန်ကြာလေးကိုနှစ်လိုက်ပြီးပြာမလိုက်ပါတဲ့ရေစက်လေးတွေကြာမလာဘူးလားနောက်ဆုံးရေစက်ကြီးကတွဲလောင်းခုန်နေတယ်ပုံပေါ်ကြလားပေါ်တယ်နော်ဒါဘုရားကစိတ်သားတို့ရဲ့တက်တက်လို့ဖြေကြပါတဲ့ရေကန်ထဲမှာရှိတဲ့ရေပမာဏနဲ့သမန်မြတ်ထဲမှာရှိတဲ့ရေပမာဏဘယ်ဟာများတယ်လဲလို့မေးပါတယ်ဘယ်လောက်กว่าလဲနော်အဲ့တော့အရန်တပါးကအများကူတာလည်းကတော့ပြင်းပြီးလှုပ်ပြီးရှောက်လာတယ်။ဟာလာဗျာတဲ့နှိမ့်ချင်လို့မရအောင်။ဟာလာပါနေဗျာတဲ့နှိမ့်ချင်လို့မရအောင်။ဒီကံညရေရအမတန်။များပြီးတော့တဲ့သမတ်မြတ်ဖျားရေရအမတန်။နေပါတယ်ဗျာလို့ဖြေရတယ်။အဲ့ဒါမှန်တဲ့။တက္ကဋိပြုတ်သွားကြရင်လည်းပဲတန္တရာမှားတဲ့။ဒီကံညရေပမာဏဆင်းရဲကိုကုန်သွားပြီ။အဲ့တမန်မြတ်ဖြတ်ပမန္နာတော့ဆင်းရဲလာပဲရှိတော့မယ်တဲ့နောက်ဆုံးခုနှစ်ဘဝနောက်ဆုံးပဲတဲ့ဘဝနောက်ဆုံးလေအဲ့ခုနှစ်ဘဝလည်းအပင်လေးကမပါတော့ဘူးလက်ပြီးလူပြီးလည်းရှိတော့မယ်လို့ဘုရားအမိန့်ရှိတယ်အဲ့အရေးမကြီးဘူးလားတခါမလို့ဆောင်ရဘုရားဟောတိုင်းပဲပဋိက္ခမှာရှာကြည့်ပြီးတော့ငါဘုရားဟောပြီးတကယ်လို့တဲ့တက္ကဋ္ဌိကြီးပြောဟောပြီးတဲ့ဆရာသမားကိုရှာပါလို့ဆရာမှားတယ်နော်ဆရာကောင်းရှာပါတဲ့1990ကျင်းတော့မှားတယ်လို့တောက်ရပြန်ရရှင်းပြပါတခါအဲ့ဆရာကကိုယ်ဟောပြီးနိုင်လို့သိနေပြီတဲ့ဒါမလို့ကွယ်တဲ့အဲ့ဟောပြီးနိုင်တဲ့ဆရာကဟောတော့ဟောပြီးမယ်မင်းကိုမနေ့ကနှမ်းချက်300နေ့လယ်မှာနှမ်းချက်300ညနေမှာနှမ်းချက်300ထိုးဆွမယ်တဲ့ပြီးမှဟောပြီးမယ်တဲ့အဲကြောင့်ပါလေ300တို့900ကိုထိုးဆွပြီးမှဟောပြီးမယ်ဆိုရင်တော့ရှင်းသားလို့တဲ့အထိုးခံလိုက်ပါတဲ့ဒါနာဘုရားဘလောက်တမိုးထားလဲစဉ်းစားနော်ဒီတရားကိုအဲလိုဆိုတော့တက္ကဋိကြီးကိုမပင်နိုင်ရင်တန်တရာမှာရှေ့မှာအကျဉ်းတရားမယ်ပြီးရလှမ်းချက်900တာမကအများလို့ပါမဆုံးနိုင်လို့ပါဟောပါမလားဒါအရေးကြီးပြမမှားဘူးလားပြအလုံးတန်နမတက္ကတိရှိတယ်ဆိုရင်စီမံသိရင်အရေးကြီးကိုပြောလို့မယူသားသင်ဘူးလားအဲနိုင်ပြီဆိုရင်လည်းအမှန်တန်ဝါသာရမယ်လို့ဘုရားအမိန့်ရှိတယ်နော်ပြတက္ကရာတိကဘာလို့ပြောသလဲလို့ဣသမေချက်ပဲဒါတက္ကရာရဲ့ဒိဋ္ဌိကပေါင်းထားတာတက္ကရာရဲ့ဒိဋ္ဌိကပါလေပေါင်းထားတက္ကရာအပေါင်းဒိဋ္ဌိဆိုရယ်တက္ကရာကဘာကိုပြောသလဲဆိုတဲ့အခါကျတော့လဲလိုက်မှဖြစ်တဲ့ခန္ဓာ၅ပါးကိုတက္ကရာခေါ်တာခန္ဓာ၅ပါးအဲခန္ဓာ၅ပါးပိုင်းခြားသည့်တစ္ဆာဒုက္ခတစ္ဆာပိုင်းခြားသည့်လည်းခေါ်တယ်အဲ့ဒါမြင်လိုက်ရင်လည်းပဲဘုရားတို့တစ္ဆာလေးနဲ့ပြင်းနေပြီးသွားတစ္ဆာ၄ချက်ပြင်းနေပြီးသွားပြီးအိမ်ပါပေါ်ပြီးအဲ့ပုဂ္ဂိုလ်ဒီနောက်ဆုံးကြံခန္ဓာဘာနောက်ဆုံးပဲလို့ဘုရားဟောတာ။အဲခန္ဓာ၅ပါးကအကောင်ထဲတရှိတတ်တာမဟုတ်ဘူးလေ။အကောင်ထဲတရှိတာမဟုတ်ဘူးလေနော်။အဲ့တော့အဲ့ဒီဘုရားဟောတဲ့ခန္ဓာ၅ပိုင်းခြားတည်အလုံးဉာဏ်နဲ့မှာတဲ့ကုက္ကုဘလို့ပဲကြည့်ကြည့်။အတုံးထဲတရှိတတ်တာမဟုတ်ကြောင်းပဲတွေ့နေတယ်။ဝိကေအဆုံးကိုမြင်တော့မယ်။ဒါဆိုရင်အမြဲမှားတည်းကြီးမရှိတော့ဘူးအဲတတ်တော်တကယ်မရှိတာဘူး
ကောင်းတယ်မရှိတာဘူးအကောင်းထဲလို့အမြဲမှားတာဘူးတက္ကရာဒိဋ္ဌိခေါ်တယ်အဲ့တော့အာလုဏကဒီဖြာတန္တအရင်ကောင်ကြီးတဲ့အခါမှာဘလိုပဲကုညာနဲ့ကိုကြည့်ကြည့်အတုံးခဲကြီးလက်ရှိတ attva ကြီးလို့ထင်နေတယ်ဆိုရင်တက္ကရာဒိဋ္ဌိရှိတယ်လို့မှတ်ရမယ်။ဟာရှိတာလေ။ပြန်ပြောမယ်နော်။ဘုံကိုစိတ်နဲ့ပြန်ကြည့်တယ်ဘလို့တွေးတွေး။အတုံးခဲကြီးလက်ရှိတ attva ကြီးရှိတယ်။သူရှိတယ်ထင်ရင်မဲငါးကားပေါ်နေပြီ။နာငါးပိုင်းနဲ့ငါ့အဆောင်ထင်းနေကြပြီအခြေခံကအလုံးကသိတတ်တော်လို့အမြင်မှားကြီးရှိနေလို့မလို့ဖြစ်ရတာအဲ့ဒါတက္ကရာဒိဋ္ဌိပဲဒီကုတ်ကိုပြန်သိကြည့်ကြဒီတရားမနာဘူးတဲ့ပုဂ္ဂိုလ်များဘုလို့တွေ့တွေ့ဒီကုလိုကြီးကအတုံးခိုင်းတဲ့အတုံးခိုင်းလို့သူ့မနေဘူးလားအတုံးခိုင်းလို့ထင်မနေဘူးလားဟုတ်တယ်သိတတ်တော်လို့ကမထင်ဘူးလားထင်နေတယ်အဲ့အဲ့ဟာကိုဘုရားတက္ကရာဒိဋ္ဌိခေါ်တာအဲ့ဘုန်းကြီးတာဝန်ကစကမ်းပြီးတဲ့အချိန်မှာဘလို့တွင်ๆအကောင်တည်းသိတ္တတ္တရှာလို့မရအောင်သင်ပေးရမှာဘုန်းကြီးတာဝန်ကြီးပါလေအဲ့ယောဂီများတွေကလိုက်နိုင်ဘူးကဘာလဲဆိုတော့ဘုရားဟောတော်မူတဲ့အချက်၅ချက်တော့ကိုယ်တဏ္ဍပြည့်အောင်ဖြည့်ရမယ်ဒီနေ့ဒီဘောဓိမင်းသားသာသဘောဒါသလို့ခေါ်တယ်မင်းသားပြိဏမေယတာဘုရားထံရောက်လာဘူးလေတဲ့ရောက်ပြီးတော့ရှင်ဘုရားတဲ့ရှင်ဘုရားဒီသားတွေရှင်ဘုရားရောက်စေခြင်းနဲ့မေညာဘုံညာကုဏ္ဏိဗ္ဗာန်လမ်းပေါ့နော်တက္ကတိပြုနေပြင်ညာပါပဲအကုန်လုံးပဲရသွားပါသလားဘုရားတဲ့အကုန်လုံးပဲအသာပါလားဘုရားဆိုတော့ဘုရားတဏ္ဍာမေကုန်းကိုဘုရား၄မျိုးခွဲထားတယ်ဘယ်လိုမျိုးခွဲထားလဲ၄မျိုးနံပါတ်၁အမျိုးသားကမေးတဲ့မေကုန်းတည့်ရဲ့ချက်ချင်းဖြစ်ရတဲ့သစားရှိတယ်တည့်ချင်းဖြစ်ရတာသစားအကြောင်းကျိုးများစွာနဲ့ဖြစ်ရတာသစားနောက်မေးတဲ့ပုဂ္ဂိုလ်ပြန်ပြီးပြန်ဖြစ်ရတာသစားနံပါတ်၄ကမဖြည့်ဘဲထားတဲ့မေကုန်းသာရှိသေးတယ်မေးတိုင်းပြေကြမလို့เนาะမရွေးထားတဲ့မျိုးကလည်းရှိတယ်เนาะ၄မျိုးခွဲထားတယ်ဒီနေရာမှာကြာတော့ဘုရားရှင်ကနံပါတ်၃မျိုးစားမေးတဲ့ပုဂ္ဂိုလ်ပြန်မေးဖြေပါတယ်တဲ့သင်မေတ္တာတဲ့သင်ဟာဥဒိဏမေယတာစင်ပညာအတတ်ကိုကျွမ်းကျင်နေမဟုတ်လားလို့မေးတော့အမှန်ဘုရားတဲ့ကောင်းပြီတဲ့သင်ထံမှာစင်ပညာသင်ဖို့လို့သူရောက်လာမေးတဲ့ဘာသင်ဖို့လဲစင်ပညာเนาะအဲ့သူတန်တယ်မှာဘာပါလို့လဲဆိုနံပါတ်၁ခါသူများခိုင်းလို့လာတာတင့်ပမာယုံကြည်မှုမရှိဘူးတဲ့။ကဲမယုံကြည်စိတ်ဝင်စားလာမလား။အဲ့ဘုကိုတောက်အောင်သူရလာမလား။အဲ့ဘုကိုတင်တောက်အောင်တင်နိုင်မလားလို့ကျန်ပြီးလိုက်ပြန်တယ်။နံပါတ်၂ကျမ်းမကြီးကချိုးတဲ့နေမယ်တဲ့ခဏခဏဖြာနာနေမယ်ကောင်းကြိုင်နေမယ်ယောဂဖြစ်နေမယ်ဝဲတဲ့တောင်းတယ်မလားလို့ဘုရားမေးပြန်တယ်။အဲ့ချက်ရှိသွားမလဲ။တစ်ချက်။နံပါတ်3နဲ့မတိတာကိုတိတိယောင်ယောင်မတက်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 ယောင်လုံးလိုက်ပြီတဲ့။ကိုယ့်ကိုညာတဲ့ပုဂ္ဂိုလ်ဖြစ်နေမယ်ခွဲတဲ့။ဒီတင်တောင်းတယ်မလားတဲ့။ကြားပါမလား။နောက်နံပါတ်4အရင်ပြင်းတယ်ခွဲတဲ့။အဲ့တောင်းလို့ရပါမလား။ဒါကညာလဲအမှန်တန်ထိုင်းနေတယ်ခွဲတဲ့။တောင်းလို့ရပါမလားဘယ်နှချက်တော့၅ချက်ဟောဘုရား၅ချက်ပြီးတော့မင်းသားနားထောင်ပြီးတော့အင်းတိကလည်းဆရာကိုယုံတာမဟုတ်တိကလည်းကျမ်းမာရေးရမကောင်းသူကိုယ်ကိုယ်လည်းမတတ်တတ်တတ်တယ်လုံနေတယ်ကိုယ်ကိုညာနေတယ်အရင်ပြင်ညာလည်းထိုင်ပြီးတော့ရှင်ဘုရားရဲ့အဲ့ဒီကတစ်ချက်ပါတော့ဒီလိုမတတ်ပါဘူးဘုရားလို့ဘုရားရှောက်တယ်နော်အဲ့ဒီဘုံဝဲတဲ့ငါဖျက်လိုက်တာတရားဟောတာပညာတင်တာပဲလေ။တရားလိုတွေ့သူကမျက်စိနဲ့ကပညာရပါပဲ။အဲတင်ကြတဲ့အခါမှာအဲ့ငါးချက်ချွေးနေငါဖျက်တဲ့တောင်းပဲတင်နိုင်မလဲ။အဲအဲ့တော့ရှင်းစရာများကအမြဲတမ်းရတယ်မိညာဘုံညာရဲ့ဖြစ်စေတဲ့အင်္ဂါ၅ချက်ခေါ်တယ်နော်။
အဲ့တော့ဒီကစီထားတာတွေကိုဒီလိုကြည့်အောင်နော်ယုံကြည်ယံမာစေတောစွာမြေဘုရားအတုနိုင်ပြီးယုတ်ကိုဒီဆုံးမြတ်ပြီးဒီမာနေမာနေမေယျမတ္တကယုံကြည်မှုအပြည့်ရှိရမယ်နော်ဒါအလုံးကယုံကြည်မြန်လာတာကအနိစ္စသမားဤသို့လမ်းမှာပြနိုင်လိမ့်မယ်လို့ယုံကြည်လို့နားကြတာပေါ့နော်ဒါဟုတ်ပါပြီကျမ်းစာကြီးကတော့အစားတော်နေချင်းဆင်းရင်းကြပါတော့အလုံးကျမ်းစာကြီးကောင်းတယ်လားကောင်းမှန်းလည်းသူတော့သူသိပြန်ဒီညမှာဘုန်းကြီးတို့အေးဝဝတော့လူအပ်တယ်ကျန်ပြောပါဦးဘာတရားအားထုတ်ခိုင်းတာမဟုတ်ဘူးသင်္นานသဘောဖြစ်တော့ကြာအေးလေးလေးနာမရမှာလေဟမ်ပေါ့လားအတရားထုတ်ခိုင်းတာမဟုတ်သေးဘူးနော်အားထုတ်တဲ့ဤပညာသင်ပေးတာဖြစ်တော့ကြာအနန္တကာလမှာဘုန်းကြီးတင်နေအိမ့်ငိုင်နေရပါမလားရပါပါအဲ့အိမ့်ငိုင်အောင်ဖြစ်အိမ့်ငိုင်အောင်ကြိုးစားရမှာနော်အဲ့တော့အေးဝအောင်အေးရမယ်သဘောတူလားတူပါပါတူပါပါအဲ့မင်းစောစောမထန်နိုင်ဘူးနော်မရိတ်လာရင်ဒီမှာကျတော့တရားထုတဲ့နေရာဟုတ်ပါလားအဲ့အိတ်တန်နဲ့ပတ်သက်လို့လည်းပြဿနာမရှာပါနဲ့ဘုန်းကြီးတို့လည်းပဲအစားမသိဘူးအမေကရောက်တော့မှသွားတော့မှနေနေညာပြောင်းပြန်ဖြစ်နေတာအဲ့တော့သူကနေလဲပဲဆိုဘုရားအိတ်ချင်းနေပြီညာဆိုဘုရားလမ်းကမ်းပြီးတော့အကုန်မြင်ရပြီသူတို့နိုးပြီဆိုဘုရားအိတ်ချင်းမရဘူးဆိုတော့အဲ9ရက်လောက်ဆိုတော့ရောယူပါတယ်အဲ့ဒီမှာပုံမှန်ဖြစ်သွားတော့မှဩတစ္ဆတ်တော့အိတ်တာမိတ်တာပြဿနာမဟုတ်ဘူးစောစောတူတာပြဿနာမရှိဘူးနော်အကျင့်နဲ့ဆိုင်တာဘူးဒါပေါ့လားအဲ့တော့သာသာထနေကြပုဂ္ဂိုလ်သာထနေတာဘို့ဟောပေါ့လားအဲ့တော့အပြည့်မရှိတဲ့ဘယ်နဲ့ခொနည်းလာမလို့မလို့မရဘူးเนาะအဲဒါခொနည်းအထက်မှာမနေ့သာသာထတာအပြည့်ပါပြီလမ်းစမ်းတော့အဲ့လိုမဖဲနဲ့3လလောက်နဲ့တော့သာသာထရင်တနေ့ကိုထိုင်းမိုင်းတာပဲမကြည့်တော့ဘူးဟောပေါ့လားသူတို့တွေးပေါင်းကြတဲ့ဘုရားကြောက်ကြတာမရဘူးလေအဲ့တော့ဒီ9ရက်နေ့တော့သာသာထဖို့လို့မကျင့်တယ်ဟောပေါ့လားအိမ်မှာလူကဝါအိတ်ကြမကောင်းလားဘာအဓိကတင်တဲ့အခါမငိုက်ဖို့လိုတယ်လေနားလည်တယ်နော်အဲ့တော့တော့ရရှိတင်တဲ့အခါဆိုရင်တော့ဆယ်ရက်လောက်ကျင့်မယ်ဆိုရင်တော့သွားသွားထားတာကျင့်ရပေါ့တတပိုင်းပေါ့နော်အဲလောလောဆယ်ရတော့ဘုလိုသွားသွားမထားပါနဲ့မနေ့ဒီ6နေဝင်ကျင်ကြမှာဘုလိုစာဝတ္ထုကိုခေါ်မယ်နော်အဲ့ကြောင့်ဘုလိုပြင်ဆင်ပြီးတော့ဟာသွားစားကြစားပြီးလဲဘုန်းကြီးကပြန်ခဏနားစီခြင်းနဲ့ခဏမေးလဲဩအခေါ်နိုင်ခွဲလောက်မှပြန်စမယ်သဘောတူလားဒီဝါတော့ဒီမှာပေါ့နော်ဟောပြီအဲကျမ်းမေကောင်းမလို့လားနော်နေ့လေလေဘုန်းတို့ခန္ဓာကြီးခွဲပြီးလို့ရှိရင်နားလိုက်ပြီပေါ့နော်ဒါပြီးစားတော့ပြီးဘုန်းကြီးမတင်ပါဘူးအိမ့်တိုင်းမှာဘုန်းကြီးဝင်ငယ်ဘူးလို့ဒီတာဒီချိန်တိုင်းမိတ်တဲ့သဘောတရားကိုသူကနိုင်မထင်ပြီးတော့နော်ပေးထိုင်ကြတယ်ချိန်တိုင်းမိတ်တာရဟန္တာကျမ်းမနိုင်တာโอเคเนาะเอ็งไก่ตาอนันกันတော့မလွယ်ဘူးအဲ့တော့เอ็งไก่ตาကြီးကိုကြာပြီးပြီးတော့ထိုင်ရင်ထိုက်တာဖြစ်ပါသွားလိမ့်မယ်အဲ့တော့ဘုန်းကြီးစဉ်းစားနေရှောင်းတိုက်မှဖြစ်မှာဘာလဲရှောင်းတိုက်ရမှာเนาะမဟုတ်ဆိုဖေကဒီနိုင်မိတာပေါ်လဲဖြစ်ပြည့်ရှိပလိုက်လို့ပြောတာကယဟန်တာမို့လို့မြင်တဲ့အတိုင်းဟောချလိုက်တာဒီနိုင်မိတာကမလွယ်ဘူးအာရှောင်းတက်ရမှာနော်အိမ်ငိမ့်မဲ့အစားအစာကိုလည်းရှော့စားဖဲရတယ်။နောက်ကိုယ်စားမဲ့သမင်းလို့ရင်မှတ်ထားပြီးတော့လင်းကားလို့ကရှော့ရေဖြစ်ရတယ်။အဲဘုန်းကြီးစဉ်းစားကြည့်တယ်ဒီခေတ်ကတိတ်မလွယ်လာဘူးလေ။အဲ့တော့ဘုန်းကြီးတာကတော့သူမလာခင်အေးဝအိတ်ထိုင်ရမကောင်းဘူးလား။အဲ့တော့နောက်တော့ပြီးရင်ဘုန်းကြီးအိတ်စီချင်းနှစ်နိုင်ခွဲမှအေးစီတည်မကောင်းဘူးလား။ဟုတ်တယ်။ဒါမှဆိုရင်အစာရည်တင်လို့ရှိရင်ငိုက်တယ်နဲ့ဘာမှမထူးတော့ဘူးလေ။နားလည်မလား။အဲ့တော့နည်းနည်းခွဲကြမှာဘုရားအယုံမှတင်မယ်။သဘောတူလား။အေး။ဘောပါလဲစားပေါ့နော်။အမှတ်တွေမမှတ်ခိုင်းနေလို့ဝါအောင်လားစားကြ။သဘောလား။နားလည်ပြီနော်။အဓိကမေတ္တာတော့သုံးပါဘာတော့မလဲ။အချင်းကအချက်ကြတော့အတင်းပြတတ်ကြတယ်။ယောဂီဖြစ်ပြီးအတင်းပြတာရှိတယ်။ယောဂီအတင်းသာရှိတယ်။ဟိုတောင်မှာမွတ်စလင်ဘာသာအတွက်တဲ့စကားတွေမှတ်စရာကောင်းတယ်။ညီကိုနေရ
အဖေကဒီမကောင်းလို့ပလိတက်ခိုင်းလိုက်တယ်။ပြန်လာတော့ညီရညီအဖေကိုတိုင်တယ်။အဖေဖေးတဲ့အကူရဲ့တဲ့။ဘုရားရှိခိုးတာဘုရားစီမှာစိတ်မရှိဘူးတဲ့။ဟောကြည့်ကြည့်လုံနေတယ်တဲ့။မင်းဘုရားမြင်လို့ကျွန်တော်သူကြည့်နေတာတဲ့။သူကလည်းဘုရားစီမှာရှိလား။သူလည်းဟိုယောဂီကတရားမှန်မှန်ဖယ်နေတဲ့။ဒါကဒါစားနေတယ်လို့ဗတ်တင်းပြောတယ်သူကမှတ်သလားအမှတ်လို့မြင်တာပေါ့တခါကြီးများလိုက်တာယောဂီပြည်စကားကြီးများလိုက်တာလို့ပြောတယ်ဆိုရင်သူကတရားမှတ်လို့လားဒါဆိုရင်ယောဂီအတင်းပြောတာပေါ့ဟုတ်ပါလားသူကပြောရဘူးနော်သူကမသိလိုက်မသိပါသားပြောတဲ့ပုဂ္ဂိုလ်ကတော်သေးတယ်သူကအထင်သေးသေးနဲ့အပြစ်တင်ပြောတဲ့ပုဂ္ဂိုလ်ကပုံညမပါဘူးလားအဲ့တော့အရှင်ကြီးအတင်းမပြောရဘူးနော်လွတ်လပ်နေပါမြင့်တာနဲ့ဆက်ဆံကြပါတော့ပေါ့လားအဲနှောင်းပြောမာနရေဂုံတွေခဏဖယ်ထားကြကြအမြင်မှာဘလောက်ပဲရာဇူးရှိရှိဂုံတွေရှိရှိခဏပြေးဖယ်ထားသူမတာကုမတာဘောပြောကြည့်ပါဦးတော့ပေါ့လားဘာမှမဟုတ်အဘွားဟိုင်းနမေခဏပြန်လိုက်သူမတာကုမတာပဲလေအဲဒါကဘလောက်ပဲလာတယ်ပြောပြောဂုံတွေရှိတယ်ပြောပိုက်ထဲမှာကကြွေရှိပါမလားအားရရှိတာလားဒီပေါ်အဲ့တော့မာနရိခဏဖယ်တာဂုံနေဖယ်တာနော်ဟောပေါ်လားအမြတ်တန်နဲ့နေကြပါချင်းချင်းကြီးနေကြနော်ကောင်းပြီအဲ့တော့ကြမ်းမေလည်းကောင်းကျူးစားကြပါအေးလောကကြနော်အစတော်မှားစီနဲ့ရေချိုးလည်းမမှားစီနဲ့နော်ကောင်းပြီဒီကစိတ်ပြောင်းသွားဆိုတာကဖြောင့်ဆင်းမှုလိုပါတယ်ဘာလို့လဲလဲတပညာရှင်များရေးသားတာဖတ်ဘူးတယ်ရိုးသားတာနဲ့ဖြောင့်ဆင်းတာမတူဘူးတဲ့ပြောကြည့်ပါဦးရိုးသားတာကတစ်ဖက်သားကိုမလိမ်မညာတဲ့အဆင့်ပဲရှိတယ်ရိုးသားတာတစ်ဖက်သားကိုဖြောင့်ဆင်းတာကိုယ့်ကိုမညာမှကိုယ့်ကိုမညာမှဖြောင့်ဆင်းတယ်ခေါ်တယ်တဲ့ကိုယ့်ကိုမညာမှအဲ့တော့ဘုန်းကြီးကအစားဟောတဲ့ဟိုဖြောင့်နေလို့ထင်ပြီးတာပေါ့နော်နောက်တော့သဘင်ကစာဖိကြီးတဲ့ဇာတိယဖတ်ကြည့်တော့မှဇာန်တာကြမှာဖြောင့်စုမတိုင်းတာပြည့်စုံတယ်ဆိုတော့မှအာတို့ပြီးတင်နေအဲရှားကြီးတော့ဟုတ်ဥမာပြောအောင်နော်ညဘက်တရားထဲမအိတ်ခင်တွေးတဲ့အတွေးတွေမရှိဘူးလားအတွေးမျိုးစုံမရှိဘူးလားဒါပြီးမနေ့မိုးလေးအဲ့အတွေးမျိုးစုံကိုတစ်ခုမချန်တပတ်သားကိုပြောရဲလားအဲ့လိုလေစင်စားဖြတ်ဖို့လိုတယ်နော်မဟုတ်တာတွေမပါဘူးလားဟုတ်တယ်အဲ့ငယ်ကမထာအတွင်းသားအတွင်းတဲ့အတွင်းနဲ့အပြင်းအထွက်တဲ့အမူအရာတွေเนี่ยမဖြောင့်နိုင်ဘူးလေဖုံးပြီးထားလဲဆိုရင်ဖြောင့်မှာမလားဟုတ်တယ်ငါပြောမရတဲ့အတွင်းလို့တွေမရှိဘူးလားဟုတ်တယ်အဲ့အညံ့နေလို့ရှိသေးရင်ဒါဖုံးပြီးတိုင်းဖြောင့်စင်းတဲ့ပုံကမခေါ်သေးဘူးညာတည်းများကြတော့မကောင်းတဲ့အတွင်းမှာမရှိပါဘူးလားဒါမှဖြောင့်စင်းနေလို့ဒီရတယ်เนาะအဲ့တော့ကိုယ်ကိုကြိုးစားပြီးတော့ဖြောင့်အောင်ပေါ့ကြိုးစားပြီးပါလေဆောင်းအမှအဲ့ဖြောင့်တဲ့နေရာမှာကျတော့အညာဘက်မှာဆော်ကြီးရေးသားတဲ့ဇာတိဖတ်လိုက်ရတယ်ဟိုကယောဂီတရားဖြစ်နေဆိုရင်ယောဂီနဲ့တူအောင်တိတ်ခါရှိကြိုးစားမှလေအဲ့တော့သန္ဓာကိုတိတ်ခါနဲ့ထိမ့်ပါလို့ဆုံးမကြတယ်သန္ဓာကိုတိတ်ခါနဲ့ထိမ့်ပြန်ပြောပါဦးသာသနာ့ဘုရားသူကအတွင်းလေးစပေါ်လာဘူးဆက်ပြီးလက်ချင်တယ်ဆိုရင်ဒါယောဂီဒီအတွင်းမျိုးဆက်မတွေးတင်ဘူးလို့တိတ်ခါနဲ့ထင်ရမှာပေါ့ယောဂီစာယောဂဝန္ဒရာကြိလေသားကြီးကုန်ခန်းအောင်အားထုတ်တဲ့ပုဂ္ဂိုလ်လို့တမတ်တထားတာလေအဲ့တော့ဘုဒ္ဓကာမဝိတ္တိဇာဝရဝိတ္တိဒီဝိညာဝိတ္တိဒါပါဠိစကားပေါ့နော်မြန်မာလူကအသင်းနာတာတွေအတန်တာတာအနံ့မွေတာအရတာကောင်းတာအတွေ့ကောင်းတာအဲချက်တွေပြီးတော့တွေးနေမယ်ဆိုရင်ကာမိသန္တအမကွေးတက်လည်းခေါ်တယ်နော်တခါတစ်ဖက်သားကိုကိုဖြစ်ရှင်တာမဖြစ်လို့ပူအောင်တွေးတယ်ကိုယ့်ကိုယ်လည်းတွေးတယ်မိနေတင်နေဆိုရင်ပြာပါတာကွေးတက်တခါဝိညာဉ်တစ်ဖက်သားကိုဘယ်လိုပြောလဲဆိုလိုက်မယ်လို့ဖိနေချုပ်ရှယ်ကိုစဉ်းစားနေဝိဟိတာဝိတ္တဣဝိတ္တမျိုးတွေကိုလုံးဝဖယ်ရမှာ။ဟောလိုက်အမြန်ဆုံးထုတ်ပါ။အ
ตัดยุติเนี่ยธรรมะผ่องเสียมาพอบ่อยนะเราหมดไปในกวยาสุดยอดအလေးဖုံးနေခိုးကြည့်နေမယ်ရုပ်ရှင်ခိုးကြည့်နေမယ်တခြင်းနေခိုးနားထောင်နေမယ်ဂိမ်းနေခိုးစော်နေဖြောင်းစင်းနေခေါ်လားဟောပေါ့လားအစ္စကိတဘုရားကရှောင်းလို့ပြောလားကြည်လို့ပြောလားမရှောင်းမင်းနေကခွေရမှာရှောက်ကြည့်နေမယ်ဆိုရင်ဖြောင်းစင်းတဲ့ပုဂ္ဂိုလ်ဟုတ်သေးလားအဲ့တော့စိတ်ခွေရမှာတော့ပုဂ္ဂိုလ်ရဲ့တွေးတဲ့အတွေ့အကြုံထိမ့်သိမ့်ပြီးတော့စောက်ရှောက်အားမှာဒါမှဖြောင်းစင်းတဲ့ပုဂ္ဂိုလ်ခေါ်လားဟုတ်ပါလားအဲ့လိုမကျင်မဲနဲ့မဉ္ဇဉ်ပူဇော်ရပါမလားဟုတ်ပါဘူးလားသူရှိတော့ထိုင်ပြတယ်ဒီငါးနိုင်ထိုင်ပြတယ်အဲ့ပွားကြထင်ရလျှောက်တွေးနေမှာဆိုဟုတ်ပါမလားအခုမညာရဘူးနော်အဲ့တော့ကလေးလိုပြောရင်တော့မညာကြီးပေါ့ဘယ်လိုခေါ်လဲမညာတန်းကျင်ရမှာနော်ဘယ်မှာထင်ရလျှောက်ပြီးပြီးတော့သူရှိကျမှာဟုတ်လို့လို့ရင်ဘယ်လိုရှုံးလဲပဲဒီမှာခံရမလို့ဆိုရင်တေးပြီးကြုံမှခံရမှာ။ဟောပေါ့လေတကယ်တေးပြီးလည်းကြုံတော့မခံနိုင်တော့ဘူး။အဲ့ဒီမှာဒုက္ခရောက်မှာ။အဲ့တော့မညာကုကမညာတဲ့အယောက်ထင်းနေတယ်ပဲကိုရမှာ။ဘေးတဲ့တူရဆဖြောင်းစင်းအောင်ကြိုးစားကြ။နားလည်ပြီလား။ဖြောင်းစင်းတဲ့တိုင်းသာနားလည်ပြီနော်။အဲဆန္ဒကိုသိက္ခာနဲ့ထိန်းပြီးတော့ကြိုးစားကြပါနော်။ဟောပြီ။၃ချက်ရှိသွားပြီ။တယ်လွန်စွာအာထုစွာသင်ကြားပြီးတဲ့တရားတွေကိုမမေ့အောင်ဘုရားပြီးသွားတယ်ပြန်ပြီးတော့ဒီကပြန်ဆက်ပြီးတော့တွေးပါပြန်ရေးချကြည့်မယ်ပြန်တွေးကြည့်မယ်ဒါမှနောက်တစ်ချိန်သင်လို့ရှိရင်ဆက်ပြီးပါဟောပေါ့လားဘုန်းတင်တာကကျောင်းတင်ကတာလို့အစဉ်ချင်းတင်သွားတာမလို့ရှေ့တင်ကတာမတင်လိုက်လို့ရှိရင်နောက်တင်ကတာမမိတော့ဘူးအားမရှိတော့ဘူးအချိန်ပြည့်တနာကိုအေးမကြီးဘူးလားဟုတ်တယ်နော်အဲ့ပြန်ပြီးတော့နေပါပြန်ပြီးနှလုံးသွင်းပါပြန်ကြက်ထားပါနောက်တစ်ခါတင်ဆက်ပြီးအောင်เนาะဝရိယထားကြเนาะအဲနောက်ဆုံးချက်ကတော့ပါရမီနဲ့ဆိုင်နေတယ်ခန္ဓာ၅ပါးအကြောင်းကိုသင်တဲ့အခါဉာဏ်မျိုးတော့တူတယ်တဲ့ဒါကဘုရားကိုယ်နဲ့မတတ်နဲ့เนาะဘုရားကအတွင်းသတ္တမင်းကမြင်ပါတယ်သူရဲ့ကုသိုလ်ဓာတ်ဒီတဲ့သောတပတ္တိပညာခန္ဓာ၅ပါးပညာတည်းဉာဏ်အဲ့ဒါပါညာခေါ်တယ်နော်ဆောင်းနေလောက်အောင်ဒီအင်အားရှိမရှိဘုရားကြည်နေတာအင်အားမရှိရင်ဘုရားအချိန်မပေးဘူးတဲ့ဘုရားအချိန်ကိုတမိုးထားတာဆိုတရားမင်းကိုယ်တိုင်သာဖြစ်ခဲ့ဘူးလို့တက္ကပညာတို့အဖွဲ့မှာတွေ့ရတယ်သူကလက်လက်ကြွေတော့မယ်တဲ့ဒါနာပတ်ဟာသူ့ရဲ့ကုသိုလ်ရှိနေလက်ဖြစ်တော့အဲ့မှာရဲရနဲ့ခွတ်ထွက်လာပြီးလက်ပြီးလည်းမပြောတော့အေးမဲဆဲဆဲဆိုတော့အာကိုရှာတော့တလောကလုံးမှာတက်ကြည့်တော့ဖះပဲရှိတယ်ဖះခံချင်းကမလဲမလွယ်ဘူးတဲ့ဖတ်နေရတာဖះရှင်ကကျွတ်ထိုက်တဲ့ပုံကမရှိဘူးဖះတရားမဟုတ်စိတ်စိတ်ပဲဖော်ဝင်စားနေတာတဲ့အဖះချစ်ကြောက်อยู่တည်နော်ဒါကသွားခြင်းလည်းတို့တော့ဟောခြင်းမှာဟောမှာတဲ့အဲ့တော့နတ်ဒီအများကြီးခေါ်သွားရင်တပါးပါးကျွတ်ထိုက်ပါပဲတဲ့တက်ထိုက်တဲ့ပုံကဟောရင်ဈာနာတော့ငါအဲ့ကျိုးမယုံဘူးနဲ့အများကြီးခေါ်သွားဘူးတဲ့ဖြစ်ဘူးတဲ့နော်အဲ့တော့ဘုရားရှင်ကကုသန္တမှာမဉ္ဇဉ်ပူဇော်ရတဲ့အာမရှိရင်ဘုရားကအချိန်ပေးပြီးမဟုတ်ဘူးဟောပေါ့လားတော့အရေးကြီးတယ်နော်ဒီမှာကုယောဂီတွေဘုရားထင်ပါတယ်ခန္ဓာ၅ပါးပိဋကတ်တဲ့ဉာဏ်တော့ကိုရှိနေလောက်တယ်ထင်တယ်နော်ဟောတော့ဘုန်းကြီးတကူရဲ့ဂရိကောနဲ့တရားဟောတာဟုတ်ရတဲ့တဲ့ဘုရားကိုနဲ့ပတ်သက်တဲ့ပုဂ္ဂိုလ်ကြီးကိုရောက်တာကကိုကြီးရအောင်ပို့ပေးတာနဲ့တည်တာဝန်ဟောမှာဘုန်းကြီးတာဝန်လို့ဂရိကိုလုထားတာမို့လို့အလုံးအရမ်းမဲ့ပုဂ္ဂိုလ်ထင်ပါတယ်တော့ယောဇနာညာနော်ကောင်းပြီတော့အချက်၅ချက်ပေါ့နော်ယုံကြည်ဉာဏ်မှာသိတော်စွာဘုရားတော်ကောင်းပြီအခုဖြောင့်စင်းတာကတော့ဘိုးရေးကြီးတို့ထပ်တင်ထားတာနော်နားလည်ပြီနော်ကြမ်းမဲ့ရေးတဲ့ဒီဆိုင်ကြပါအေးလည်းဝအိမ်ပါနားလည်မလားကောင်းပြီနော်အဲတင်တဲ့အခါမှာအဓိကကောင်းတင်တာကတော့တက္ကရာဒိဋ္ဌိပဲရေးပဲတက္ကရာကတရားလားခန္ဓာ၅ပါးလားဒီညာဘုန်းတို့ပါဠိအသုံးဆုံးလေးကိုလည်းဒီထားရတယ်ဒီတက္ကရာဒိဋ္ဌိကိုပြန်တွေ့တာတဲ့ခန္ဓာ၅ပါးပိုင်းခြားတည်ရမှာခန္ဓာ၅ပါးတနည်းအားဖြင့်တဲ့
ဥပါဒနဲ့ခန္ဓာလို့သူသုံးပါတယ်။ပြစ္စုပန်နဲ့ခန္ဓာပြီးဒုက္ခလို့ဓမ္မစကြာမဟုတ်လား။အဲအဲ့မှာအချို့ချို့မျက်စိနဲ့ဓမ္မသုံးကသုံးတဲ့ကံပေါ်လိုက်ပါအောင်နော်။လာလာမေးလို့ပြရတာရှင်းရပါတယ်။ဘယ်ကခန္ဓာ၅ပါးဒုက္ခသစ္စာဆိုတာကတကယ်တကယ်တော့တဲ့။အာရုံသာတစ်ချိန်မှာပေါ်တဲ့တိတဲ့သဘောလေးကိုဘုရားသဘောပိုက်ထားတာ။အောင်တော်ရမွေးတဲ့ခန္ဓာကိုပြောတာတဲ့သူဒီကအမောင်ဖုံးလို့ရှိရင်ဆွဲလမ်းမှာဖြစ်သွားတယ်အကောင်ထင်လို့အဲ့တော့ဆွဲလမ်းမှာဖြစ်တဲ့ခန္ဓာ၅ဖြစ်တော့ဥပါဒနဲ့ခန္ဓာ၅ပါလို့ဘုရားသုံးတယ်ပြစ်စပါဒနဲ့ခန္ဓာလို့လည်းသုံးတယ်ဒီဘက်နဲ့မှာသွားမသုံးပါဘူးဒီဥပါဒနဲ့ပြောတာမှောက်ဘူးတော့ပေါ့လားဆက်လိုက်ပြီးတော့ခန္ဓာ၅ကိုအကောင်နဲ့တတ်တာဖြစ်နေထင်လိုက်တော့မှဆွဲလမ်းမှာဖြစ်တာတော့ပေါ့လားအဲ့တော့ခန္ဓာ၅ပါးကိုပြင်စုအစခန္ဓာလို့သုံးတယ်။နောက်ပေါက်လားဥပါဒဏ်ရဲ့ကြက်စားရဖြစ်တဲ့ညာဖြစ်ဆွဲလမ်းမှာဖြစ်သောခန္ဓာ၅ပါးဒီနမနှစ်ခွက်ကူပဲပြောတာ။ဒီမဲ့ထဲမှာရှိတဲ့အတွေ့တွေပြောတာမဟုတ်ဘူး။မဝိဇ္ဇာအောက်ရောက်သွားပြီဆိုတော့မှအကောင့်နဲ့တက်တာအချင်းလို့ဆက်တွေ့နေရင်ဥပါဒဏ်နဲ့ပေါ့။ခန္ဓာ၅ကိုမသိဘူးလေ။နောက်ပေါက်လားတော့မဟုတ်ကြလား။အဲ့တော့ဘယ်ကခန္ဓာ၅ပါးအောင်တာတက်ချိန်မှာတိတဲ့သဘောလေးပြောတာ။နဲ့လေလားဒါပြင်စုပါဒခန္ဓာလို့သုံးတာနဲ့လေပြီနော်ဒီဘက်ကသွားမယူနဲ့နော်ဒီဘက်ကဝိရအောင်ရောက်သွားပြီဣလေတာဝကံဘောဖြစ်သွားပြီဒါပေါ့လားဒါဝိပါကဝခန္ဓာငါးပါးပါနဲ့ဒါပေါ့လားဘယ်ကကိလေသာကိုပြောတာမဟုတ်ဘူးနဲ့လေပြီနော်အမေးနဲ့မေးလို့ရှိတာဖြေထားပြီလားနော်ကာမကဆရာနော်ဒီတော့အဲ့ဒါဆိုရင်တန်မှုပါတရားဝင်ပြန်သွားလိုက်ပါအောင်ဒါကုန်းတော့ဒီသင်္ကန်းသာမှာအထူးသဖြင့်ဒီသင်္ကန်းမှာကဌာန၅ပါးကိုပိုင်းခြားတရားတရားမှာသူတင်လို့ရှိရင်ဒိဋ္ဌိပြုတ်ပါပြီ။ဒီကတက္ကရာဒိဋ္ဌိပြုတ်ရင်တဲ့ဝိသိကိစ္ဆာကလည်းအတားလေးပယ်နိုင်ပါလိမ့်မယ်။ဝိသိကိစ္ဆာကရှားမှုဘူးတဲ့ဝိသိကိစ္ဆာဆိုတာကတချို့ကလည်းဘုရားယုံမှားတဲ့တရားတွေတန်ခါယုံမှားတဲ့ဆေဝိသိကိစ္ဆာမရှိဘူးလို့ပြောတာပေါ့နော်။ဒါလည်းစကားအရာမှန်ပါလေ။သောတော်တဲ့ဘုရားရှင်ကမင်းရှိတဲ့ဇာတ်ကိုတပတ္တာနာမလည်းမဆိုးလို့ပုံဆွဲပြသွားတယ်။ဥမာပြဘုန်းကြီးကလိစ္ဆာတခုပြောမယ်ခဲ့။လိစ္ဆာနဲ့မပေးလိုက်တယ်။တပတ္တာမသိဘူး။မသိရင်မျိုးလေးဆွဲမပြရဘူးလား။ဟုတ်မစားကြတခုဘုရားပြောမယ်ခဲ့မှာ။ဘုရားငါပြောဒီမဲ့မဲ့စားရင်လေဆိုရင်ပမာလူတွေကပုံပေါ်မလာဘူးလား။ဝင်ပေးလို့ရတယ်။ဒီမြတ်နေညာကအဲ့လိုပြောရင်ပုံပေါ်ပါမလား။အဘိုးဘုန်းကြီးကဓာတ်ပုံလေးပြရတာမျိုးလေးပြပါပြရတာပေါ့ကိုပြောတာနမ်းမလဲပုံဖဲပြရတယ်ဟုတ်ရဲ့လားအဲ့ဒီမှာဘုရားရှင်ကဝိသိကိစ္ဆာလို့သမုတ်လိုက်တာ ਉ နမ်းမလဲမှာဆိုလို့တဲ့ပုံဖဲပြရတယ်တောနဲ့ထဲနဲ့မျက်စိတော်ပုပ်ကိုကဲသူဆင်းရပါတယ်ဝိသိကိစ္ဆာတဖို့နော်လမ်းပြောက်တာပြောတာပါရဲ့နော်လမ်းပြောက်တာပြောတာနော်မျက်စိနဲ့လမ်းပြောက်နေတာပါလန်းလိုက်ပြီးတော့တဲ့လမ်းသုံးလမ်းရှိတယ်။တတ္တမြတ်ကလမ်းပဒနာလည်းသုံးလမ်း။အာကုသဖြစ်ရင်ခန္ဓာကိုယ်ကတကူချပါလေ။ဒီဘဥစ္စာရဲ့အကုန်လုံးလိုရင်းနဲ့အကုန်ချော့ကုန်တာပဲ။ဖရာမရှိတော့ဆင်းရဲတယ်၊မတည်ခင်လည်းဆင်းရဲတယ်။တင်းလည်းလူဆင်းရဲတဲ့ဆက်ပဲဆင်းရဲသွားတော့ကြောင့်အစုံလမ်းဖြစ်တယ်။ဒါဒီဘဥစ္စာကြားလိုက်ပြီးသူကအကြောင်းမသိဘူး။အာကုသကြောင့်လည်းမသိကြဘူး။အဲကုသိုလ်တန်လေးရိုးတဲ့သွားရင်စိတ်ထဲညပြချမ်းသာပြန်တယ်။အဲမတိတော့ငါတော့တဲ့ထင်မြင်တာပဲ။အာနတ်နဲ့ပြန်ကြတယ်အောင်ပဲ။ဒါအစံလန်းခေါ်တယ်။နောက်အင်္ဂါ၈ပါးရှိရမယ့်အချက်ခန္ဓာငါးပါးပိုင်းခြားတဲ့ဉာဏ်ပေါ်လို့ရှုတတ်ရင်ဇာတိကုန်မယ်နိဗ္ဗာန်လမ်းရှိတယ်။ဒီလမ်းသုံးလမ်းပျောက်နေတာကိုဝိသိကိစ္စဝိသိကိစ္စလို့ခေါ်တယ်။ဟောပါရဲ့လား။တရားမှာလမ်းသုံးပျောက်ရင်ဘာလဲဝိသိကိစ္စအဲရန်အောင်လို့မရဘူးနော်ဖျောက်ကြမှာရှိပြီးသားဒီမဲ့နဲ့ဇမဲမှာဘုန်းကြီးတို့ဒီဝနတရား၅ပါးကိုပြတဲ့အခါမှာဒီဘက်ကဝိသိကိစ္စဆိုတာတောနဲ့ထန်တိုင်းအဲ့ဒီလေတဲ့ပုဂ္ဂိုလ်လိုသိရတယ်လို့ဘုရားတရားဟောထားလို့ဘုရားတောင်းဟောရတာဒါပေါ့လေရန်အောင်လို့မရဘူးနော်အာမိတော့ပြပါအောင်ဆိုတာကတော့အနာဂတ်မှာစီဝါဥစ္စာတွေ့တဲ့အောင်စီဝါဖြစ်လာအောင်ဘာလို့ရအောင်မလဲလို့ဤပညာအပိုင်ရှိတာမျိုးရှာကြပေါ့။မမရှိသေးရင်ဒါဝိသိကိစ္စမကင်းသေးဘူးသိကြတယ်။စ
ဆင်းဘာကြောင့်ဆင်းရဲတယ်လဲဆိုအကြောင်းရှာတတ်ရမယ်။မရှာတတ်တဲ့ဥစ္စာတွေကဘုဇိကိစ္စရှိဘုဇိကိစ္စရှိတယ်။အဲနိဗ္ဗာန်လမ်းဘယ်လိုလဲအချိန်မီနိဗ္ဗာန်ဘယ်လိုဟာမျိုးလဲလို့ဉာဏ်နဲ့လှည့်လို့မြင်နိုင်ရင်တော့မဆိုးဘူး။ဒါပေါ့လေ။ဘုဇိမထက်တဲ့ဉာဏ်ဘယ်လိုလဲဆိုအချိန်မီဖြည့်ထွက်ရင်တော့ဘုဇိကိစ္စမရှိတော့ပါဘူး။ဒီမှာအော်ဘုရားဒီကဲသိပါလား။တရားတကယ်အမှန်မှန်တဲ့သင်္ကန်းများဒါတကယ်လမ်းပြရမှာလို့အဲ့မှာတကယ်ယုံတော့မှာသဘောလားဘုဇိကိစ္စဆိုတာဒီလမ်းပြောင်းတဲ့ပုဂ္ဂိုလ်လို့မှတ်ထားရမယ်အစုံလမ်းရဲ့အဆန်းလမ်းမပိုင်သေးဘူးဖြင့်ဘုဇိကိစ္စရှိတယ်လို့မှတ်ရမယ်သဘောလားအဲ့တော့အောက်ကခန္ဓာငါးပိုင်းခြားနေလို့ဘုသောမထွက်တဲ့ဉာဏ်ရရင်တဲ့ဘုဇိကိစ္စကတခါလဲပါသွားနိုင်မယ်သဘောလားအဲ့ဒီလားပါရမတ္တဆရာရေးမကြည့်ပါဘူးပရအာမတ္တအခြားခြားသောကျင့်စဉ်တွေကိုအမှန်ထင်တာတဲ့ဒါကတော့အောက်နှစ်ချက်လွှင့်ပြီးသွားပါပဲဒါဒီသုံးမျိုးလုံးเนาะဘုန်းကြီးကသင်ပေးရမှာဟုတ်ပါ့လားသင်တဲ့အခါမှာလည်းပဲခုနကသာပဲတုတ္တပြင်းเนาะအင်္ဂါ၅ချက်ပေါ့เนาะညာမယ်ဟုတ်ပါ့လားတခါငါရဲ့ပြည်လို့မှာငါရဲ့ပြည်နှဆိုးရဲ့ကြာရင်ပန်တာရပြန်စစ်ပေးမှာကိုယ်ကညာနဲ့ရှာခိုင်းမယ်ဘလို့တွေးတွေးချက်လို့တွေးအတုံးခဲဘလို့မှရှာလို့မရတတ်တော်ရှာလို့မရဘုသောမထွက်တဲ့ညာမဲ့ပေါ်နေမယ်ဆိုရင်တော့ဒါအောင်ပြီဒါနာအောင်ပြီအဲမရသေးရင်တော့ကိုယ်ကမညာနဲ့ထက်ခါတခါနာပေးပါထက်ခါတခါလုပ်ပေးပါဟုတ်ပါလားအဲဘုန်းကြီးကတော့လမ်းပြောင်တက်တက်ကလေးဒီကိုကျင့်ပါဘုရားနာမလည်းအောင်ကျူးသားတင်ပေးမယ်ဟုတ်ပါလားဆရာဘုရားတရားကူးရှိတယ်တည်ပြီးသားပါတော့မလုံနဲ့အမလွယ်ဘူးသမုဒ္ဒရာအင်္ဂါ၈တန်းနဲ့ဥပပေးထားတာမှာအစဉ်နဲ့ဝန်းကပါတယ်ဒါမျိုးရတာစားသူဆိုချက်တည်းရှိတယ်အစဉ်နဲ့ဝန်းကောင်းကောင်းမလို့ယုံမဲ့ဆက်ပြစ်တပြည့်ဖြစ်ခြင်းဘယင်းမတို့ဆက်မျိုးရတာရတာစားသူကြီးသူနေရလို့ဆိုထားတာမှာပင်လည်းအလဲကောင်းမှလည်းရတာမငံဘူးလားတန်းတယ်မှလည်းမငံဘူးလားဒါမှအတိတ်နဲ့တော့ဘာမှမနေဘူးလားအဲ့လိုပဲပထမသောတပန်တည်တဲ့ဒိဋ္ဌိဝိသေကိစ္စနဲ့သက္ကရဏတည်တာနဲ့တော့နာမတော့တူမယ်အတိတ်နဲ့တူပါမလားဟုတ်တယ်ခန္ဓာငါးပါးပိုင်းခြားတည်တဲ့လမ်းတော်တည်ရဲ့တူတော့အတိတ်နဲ့ကြာကွာသွားပြီနိအနာဂတ်မြင်နာနဲ့ကဲတခါတည်းမြင်နာတူနေမှာမလားနာမည်တော့အကုန်တူတယ်နဲ့ဆိုင်တာကွာသွားပြီသာပေါ်လားခန္ဓာငါးပါးဒုက္ခသစ္စာပဲเนาะသူ့အပိုင်းခြားမြင်နာဘုဒ္ဓကရှိတူသွားတာတခါယဟန္တာမြင်တဲ့ဒုက္ခသစ္စာခန္ဓာငါးပါးနဲ့အနာဂတ်နဲ့ဟာနာမည်တော့တူမယ်နဲ့ဆိုင်တာတူပါမလားအန္တာချင်းတော့ရှမောက္ခဏမြင်နာနဲ့ရှင်သိပ္ပံမြင်နာရှင်သိပ္ပံမြင်နာနဲ့ဆိုင်တာတူပါမလားရဲ့ရှင်တိုင်းပုဒ္ဒရာနဲ့ပြည့်စင်တာဗုဒ္ဓနဲ့တူပါမလားဟုတ်ကဲ့နော်တမန်သမုဒ္ဒမြတ်စွာဘုရားနဲ့ပြည့်စင်ဗုဒ္ဓတူပါမလားနာမည်တော့တူတယ်နဲ့ဆိုင်တာမတူတိုင်းဘူးလေအဲပြောရင်ပါလဲဆိုတော့အဖို့များဆိုတဲ့အတိုင်းတိပိသာစီပညာနှခမ်းမတတ်ရဘူးပညာနှခမ်းမတတ်ရဘူးထက်ခါတက္ခနာရတယ်ခမင်းတို့ဟောတဲ့ထက်ထက်နာသဘောလားထက်ခါတက္ခပြန်ဆွေးနေဓမ္မပို့ပို့မြင်လာလေအဲ့ရောက်ရအောင်နေတာသဘောပေါက်နေတယ်ဘုန်းကြီးတဲ့အာဩဇာကောင်းတယ်တိတိယပဲတခါနာတခါနာမတူဘုရားတဲ့ပို့ပို့ရှင်းလာသူလို့ပဲတဲ့အမှန်ပဲဟုတ်ပေါ့လားနဲ့လေဘုန်းတို့လည်းအခုတိတိယကိုတလားတလား၄ငါးအတင်း၃လေးကတရားဝဲရဒီနေ့အပတ်စဉ်ဟောတာဆိုတော့နေမလဲဟောဆိုတော့တလားအတင်းဆို၃ကြီးလောက်ဟောနေရတာဟောတာဟောတယ်ဟောရင်ဟောရင်အစ်စ်လို့ပဲပို့ပို့ရှင်းရှင်းသာပဲရှိတယ်ရင်းနေကောမရှိဘူးတခါဟောတခါပူရှင်းရှင်းလို့ကောမဆုံးနိုင်ဘူးနဲ့နေနေတာဘူးသဘောမလားဒါဘုရားရဲ့အရာတွေထူးခြားခြင်းလက်မှတ်ထားအဲ့တော့ပညာနှခံအတတ်ရဘူးငါတိပိသားလို့ဒီမပေါ့နဲ့နော်ပညာနှခံအတတ်ရဘူးလို့မှတ်ထားနဲ့လဲမလားအောင်နော်ဒါမြင်ရင်ဘုန်းတို့ဒီအောက်ခြေကဖြစ်တဲ့အပေမျိုးတွေကဘယ်နှမျိုးလဲ၃မျိုးဒိဋ္ဌိရဲ့ပုဇိကိတာရဲ့သီလပရပရမတ္တအဲ့သုံးပါးကိုဘုရားပြုအောင်အမြဲမှန်သွားအောင်သင်ပေးရမှာနော်အဲ့တော့အဓိကမြတ်ခန္ဓာ၅ပါးကိုပိုင်းခြားတည်ပဲ
ဒါပိုင်းခြားသိလို့ရှိရင်ဒုက္ခသစ္စာပိုင်းခြားသိတာပဲကိုဉဏ်နဲ့မှတရှိတတ်တော်လုံးဝရှာလို့မရဘူးဘလို့ဖြစ်ဖြစ်ရှိပါလားမရှိပါလားဝဇိကိစ္စကိုမရှိရဘူးဒိဋ္ဌိဝဇိကိစ္စဖြစ်ရမယ်တော့ပေါ့လားတော်တော်တော်ရှိကိုမရှိရအောင်ဉာဏ်နဲ့ရှင်းရှင်းဖြစ်သွားရင်ရပါပြီနားလည်မလားဒါဘုရားသာရဏရဲ့လူရင်အချုပ်ပဲလို့ပတ်ချနော်ဒီမှာဘုန်းတို့အဲ့တော့ဘုရားကြီးနှစ်ပါးမာသီဆိုတော့ဘုရားနဲ့မုန်းဆိုတော့ဘုရားတူညီတော်ဘုရားသွားတွေ့ရတယ်။မာသီဆိုဘုရားကြီးခန္ဓာအောင်မကြခင်တနှစ်အလိုအဲတနှစ်ခွဲလောက်အလိုဒီဘဝရင်ပြင်းတော့ဘုန်းကြီးကတရားစကားဝင်တဲ့အချိန်။မနေ့ကလို့သွားတော့မာဒီလူနည်းကလာပြီနေ့အဲလာခွေနေ့ညလာခွေဖြစ်တော့အဲ့မှာတော့တရားဟောရဲ့အဖယံတမမဟောတော့မှတ်မှတ်သတ်ထားမိတာတရားဟောတဲ့ခါမှလည်းပဲဆိုကြီးကမနေ့ကဘယ်ပြင့်မဲ့အကြောင်းတလုံးမှမပါဘူးဆိုကြီးဒီအမတန်ကိုပဲနော်မာနချနိုင်ရတယ်အမြောင်းမြတ်ဆိုတာဖိတဲ့ဒီလိုပဲဘုရားကရဘုရားဘူးသွားပြန်လာညမှာရှိတဲ့တရားကြီးကဘုရားဘူးအတူတူနေတရားနဲ့ထဲဟောစီနေတာပေါ့နော်ဟောတခါလဲမပါတခါမှဆိုဆိုရကြီးကိုချင့်ကပ်ပြီးတော့လျှောက်ကြတယ်ထဲဟောပါလားဘုရားဆိုတော့အဲငါဟောရမှရှက်တယ်လို့ပြောတယ်တရားနဲ့ပတ်သက်ခနဲ့ဒါရင်ထဲဟောတာရှက်စရာကောင်းလို့လို့ဆုံးမကြရတယ်နော်အကြွားဖို့ထားရတော့ပေါ့နော်သမိုင်းလက္ခဏာလို့ပြင်မိတဲ့ကြောင့်တလုံးမှတရားသားကမပါဘူးဗျာအပန်းနဲ့ပြင်မှာပါဠိကိုကယူမယ်ဆိုတော့ထိတ်တန်းစရာဘုရားဆိုတာအမှားမခံနိုင်ဘူးလေဒါနဲ့ကူးကိုလာဒီတော့ညီမလေးတက်တယ်ပါဠိတော်မှာတော့ဆိုတော့ဖြည်းဖြည်းလေးဖတ်ပြရတယ်အဲ့လိုတဲ့တဲ့တဲ့တုံးတယ်အဲ့လိုဆိုတဲ့တဲ့ဘုရားအဲ့လိုတဲ့တဲ့တဲ့တယ်နော်အဖိုးမြတ်ပြောဦးတယ်ပညာရှိများငါတိငါတက်ဟောကြဘူးတဲ့ထဲ့ပါတယ်ဒီစကလုံးကဘယ်ကလေးစရာရတာတဲ့အဲ့ဒါပုဂ္ဂိုလ်စရာယူရတာနော်ဘယ်စရာဟောတာတဲ့တဲ့တဲ့ရတယ်ဘယ်တဲ့တဲမှာပါပဲနဲ့ကုသိုလ်ဟောလို့ရှိရင်အခြေအနေမကောင်းဘူး။အဲတရားလုပ်တာကြာတယ်။ဘာပေါ့လဲ။ပုံကတဲနဲ့သွားရမှာ။နဲ့လိုက်ပြီလား။ဆရာအောင်တဲသုံးတော့မှာ။ဩယူစားကောင်းလိုက်တာလို့မှတ်ရတာနော်။ဘာပေါ့လဲ။ဘယ်ရောက်တရားကိုကုဟောတရားမလုပ်အောင်လေတဲတဲရရတယ်။ဘာပေါ့လဲ။နဲ့လိုက်ရရလား။တောင်းပြီနော်။ဒါဟာညီးတယ်။ကုလို့တပေါင်းများစွာကုလို့တဲ့။တရားရှုမှတ်ခိုင်းအာဓုခိုင်းနေရတာအဆုံးမှာတော့ခန္ဓာ၅ပါးကိုသဘောပေါက်ရေးပါပဲလို့ကြီးရှာတယ်။ခန္ဓာ၅ပါးကဒုက္ခသစ္စာဘုရားဉာဏ်နဲ့တွေ့ရတဲ့တရား။ဒါကပိုင်းခိုင်းမြင်နဲ့ကိုယ်ဉာဏ်နဲ့တတ်တော်လုံးဝရှာလို့မရတော့ဘူး။ဘုသုံးမှာဒုတိယပေါ်နေပြီ။အဲ့ဒါဒီအတွက်အာထုတ်ခိုင်းကြပါဆိုတော့မှအော်မဟုတ်ဆိုပေနဲ့တူတူပါလားတည်သွားတာ။ဟုတ်ပေါ့လား။မဟုတ်ဆိုပေကလည်းတက္ကတိပြုတ်အောင်အရင်သင်ပါဦး။ပြီးမှတရားထားရှင်းနေတာပဲกว่าနော်။အဲဒီတော့ကြီးရင်းနဲ့ဟောရင်းနဲ့တင်းနဲ့ခန္ဓာငါးပါးသွားပေါက်တော့ပြုတ်အောင်တင်သွားတာ။ဒါပေါက်လား။ဘုရားပြန်တကအဟောနဲ့ဘုရားနားမလည်လား။နားတရားနာညာခန္ဓာနဲ့ရှင်းတယ်အခုခိုင်းပြီးတော့နားရင်းနဲ့ပြုတ်အောင်တင်သွားတယ်။ဒါပေါက်လား။ရှင်းနေတော့နည်းနည်းပဲกว่าတာ။ဘာလဲပဲဟောရင်းအထုရင်းနဲ့ပြုတ်အောင်တင်သွားတာပဲ။ရလေမတရားနိုင်ရင်လည်းနာတရားနာညာခန္ဓာနဲ့အထုခိုင်းတာတူတူပဲလေ။ဒါပေါ့လား။ဒါတော့ပေါက်သွားပြီဆိုရင်လည်းကျင့်တော့ရပါပြီ။ဒါပေါ့လား။ကိုညာနဲ့မှတတ်တော့ရှိဖို့မရှိတော့ဉာဏ်နဲ့ရှင်းသွားလိမ့်မယ်။နားလည်မလား။ဒါဘုရားသာသနာလိုရင်အချုပ်ပဲလို့မှတ်ထားရမယ်။ပြင်ကမဟုတ်နဲ့မာစီဖွဲသေးလား။မဖွဲရဘူးနော်။ဘုန်းတော်ဒီထဲမှာဆိုရင်ဒီမှာဆိုရင်ဘုန်းကြီးကမာသီဆိုဘုရားရဲ့မေတ္တာပို့အမြောက်ကိုထည့်ထားတယ်။အဖို့မူဌာနာသူကတရားကြောက်ကအတွင်းဦးတရားကြောက်အမနာတော်တဲ့သူကတရားနာပြီးတော့မှဘုန်းရဲ့လျှောက်လာတင်ပြပါတဲ့သူ။အမှုဓမ္မကိတာအဖြစ်နဲ့တမတ်ချုံလို့ပေါ့နော်။အဲ့ဒီကတော့သုံးပါပါပဲ။ဘုန်းရဲ့ဆရာဘုန်းကြီးနဲ့ဘုန်းနဲ့တစ်နှစ်သေးပဲ။အမှတို့လျှောက်လာတင်ပြီးတော့ဆရာကြီးလို့ပေါ့မဟုတ်ဆိုချင်တဲ့တရားချက်ချင်းမတို့အမှန်ကလည်းထုတ်ပေးထားလို့ဣဒ္ဓာလည်းဒီမှာ400လောက်နော်ရှိတယ်ထုတ်ပေးထားကြတာဆရာဖေးကြီးကိုအင်းရောအရှင်မယူရတာပေါ့တော့ပေါ့လားဆက်မှတ်ပါဘုန်းတော်ဒီကအခြေကခန္ဓာ၅ပါးပိုင်းခြားပြီးတည်ရေးပဲဒါလည်း
ခန္ဓာ၅ပါးနော်ဒါခန္ဓာ၅ပါးကိုပိုင်းခြားသိတဲ့ဉာဏ်ကိုမှရအောင်ယူစားကြရမှာဟုတ်ပေါ့လားအဲ့နာတရားနာဉာဏ်ခန္ဓာလေးအမိခန္ဓာ၅ပါးဒီကတော့နာမည်ပဲအလွတ်တရားအောင်နော်မိကယုတ်ဝေဒနာပညာသင်္ခါရအဲ့နဲ့ပါတွေ့ဆိုအောင်ယုတ်ဟောက်ပြပြီဒီမျိုးကေတို့ပညာမတ္တမောဟောသမေဝိညာဉ်အထုတိမှုတော်ယေတေကဲ့ပြန်ဆိုပါဦးယုတ်ရမယ်နော်အဲ့လိုရတယ်မလားအသိမိဆိုကြည့်ပါဦးယောဖောက်ပြန်လို့မိနေတတ်ဆိုကြည့်ပါဦးယောသာသနာ့ဘုရားယေယျဝေဒနာသံဃာ့ဘုရားယေယျဝေဒနာသံဃာ့ဘုရားယေယျဝေဒမြင်တဲ့ကဲကောင်းပြီဥမာလေးညီထားရနော်ရှေ့ရကလည်းညီကတော့ဒါကဘုရားရှင်ရှင်တော်ကြီးနဲ့မိပြီးတဲ့ဇနားကြီးအဲ့အိယာကအနိကက်ဆုံးကဥမာအနိကက်ဆုံးပဲဥမာပါလေအနိကက်ဆုံးနော်ဥမာအနိကက်ထားပြီးတော့နေနိုင်ရတယ်ဤရေမြုပ်ရေရေဝဲကဲတန်လျရရေငမျောလုံးရေမြက်လက်အဲ့ဒီကဖတ်ကြည့်နော်ရေမြုပ်ဆိုတာအမှဖြစ်ရင်ဘုံတို့အချိုးရေပလင်းနေဖောင်ခဲ့တဲ့မှောက်ထည့်လိုက်တယ်အမျိုးထားမလားဘူးလားအမျိုးကလေးကကျင်းကျင်းနေခဲ့သူကမြဲမာလားပျောက်သွားမှာနှစ်တာရာရှိလားတခါသမျိုးပတ်တာကိုကြည့်လိုက်ခဲ့ပေါ်ပေါ်လာတဲ့ရေပွက်ကလေးကလည်းပဲနှစ်တာရာရှိလားမြဲမာလားပျောက်သွားမှာပျောက်သွားတာပြန်ပေါ်ပါမလားဟိုအတိတ်တည်းပဲပွင့်ပြောက်တာလေတခါတပြောတော့ကလည်းအနစ်ရှာကြည့်မယ်တစ်ဖက်ချင်းခွာလိုက်ကဲခွာရင်ခွာရင်တော့သုံးမိအနစ်ရလားခိုင်းကြံကြံမလားအနစ်သာလားမရှိဘူးလေမျက်လက်ဆိုတာဒီကိုရအစရဟုတ်ပါမလားဟုတ်ဘူးဟုတ်ကောမဟုတ်တာကြီးအဲတန်လျက်ကြတော့တရားရှိတဲ့အခါတော်တော်အေးပါတဲ့အမြင်တဲ့ဒီနေ့ခါမှာတို့သမီးလေးတကောင်နဲ့ညပဲမျက်စိလေးတဲခံရရောက်သွားတာလေ။နာမနဲ့မိုးလင်းတော့တဲတော်ကြီးကပင်လေးလိုဖြည့်တမသွားတတ်။မျက်စိလေးနေပြီးတဲ့။နေရပူလာပူလာနဲ့အဲမိုးလည်းပဲတနိုင်တနိုင်ကျတော့တန်လျက်စားရဲ့အပူငွေတွေဖတ်တာပြောတာ။အပူငွေတွေကဝေးရကြည့်ရင်အနိမ့်နေရရေးအိုင်ထဲရတယ်။တန်လျက်ကရေနဲ့မတန်တူတာ။အဲ့တော့ရေရလဲငတ်ဘူးလဲဘူးတော့ရေးမင်းတော့ဘာသာအရာပြေးတာတဲ့အနာကျတော့ရေးရှိလားအပတ်တည်းကရေးနေမင်းနေရတာရေးအိုက်နေထင်တာလေပြေးတာပဲပြေးရင်းနေတယ်ရေငတ်ပြီးသေးတာသေးတယ်ရေးမရဘူးလေတော့ပေါ့မလားဒီဘက်ခင်တဲ့ဘုရားကြီးသွားတဲ့အဝေးဝေးလမ်းမကြီးလေးမှာကြီးလိုက်နေခင်မဲ့နေဘူးလို့ရှိရင်အနည်းငယ်ရေးအိုက်ထင်ရတယ်အတန်လျက်တော့ပေါ့လားကလေးကလည်းအဲ့ဒါရေနဲ့နည်းနည်းဆင်းနေတော့အပူငွေကြီးဖြစ်နေတယ်အဆုတ်ကင်လို့ရလားအဲ့ပမာတဲ့အဲ့တော့ဒီထဲမှာအနှစ်သာရမရှိတာလေဘုရားပေါင်းပြထားတာရေမြုပ်ရေ
ရေဝဲကဲတန်လျာမပြောတော့ရင်မြင်လေ305လုံးပေါင်းမယ်တိဖြစ်ပါမလားအဲ့လိုပဲတဲ့သိမရှိတဲ့ဓမ္မပါတရားကြီးပေါင်းစုလို့သိတဲ့သဘောတရားလည်းအဆုံးကြိမ်လို့ရပါမလားဒါကိုပြောချင်တာတဲ့သဘောလားအဲ့တော့မေတ္တာတော့မရှိတာဗျာသိစေချင်တာအကောင်တည်းမရှိထုတ်ကြိမ်လို့မရတတ်တာမရှိတာဗျာမြင်စေချင်တာသဘောလားအဲ့တော့ဒီမှာဝေဒနာပတ်သက်အချို့ကနေနာရကျင်နာဝေနာထင်းနေတာဟုတ်ဟုတ်ပါတိတိဝေနာပါရတယ်ဟုတ်ကဲ့နော်ကောင်းပြီအဒီအမီနာမကိုတော့အရကျကျပြန်ဆိုပါဦးယုံပေါက်ပြမျိုးတော်ဝေနာငါလုံးမလို့တိမဖြစ်တယ်လို့နော်နှစ်တရာမရှိကြောင်းခန္ဓာငါးပါးပိုင်းခြားတဲ့ဉာဏ်ပေါ်သွားရင်အမြင်မှန်ရနိုင်ဖြင့်ကိုယ်တန်တမအကောင်းနဲ့တက်ကြရှာလို့မရဘူးဝိသုံးမရဲ့အဆုံးပြေးလိမ့်မယ်တော့ပေါ့လားနားလည်မယ်နော်အဲ့ဒါဘုရင်ရရမှာနားလည်ပြီလားဒီကအဲ့ဒါကြက်ထားကြမယ်နော်အဲ့ဒါမနေ့မှဆက်တရားအောင်နော်ကိုရက်ကတော့ကောင်းကင်ရထားတာပေါ့အောင်နော်နားရအောင်ပဲလုံချီရအောင်ငဲ့တို့ဘုရားရှင်ဟောကြားဆုံးမတဲ့မူတဲ့အတိုင်းယုံကြည်ဉာဏ်မှစိတ်ပြောင်းစွာနှင့်လွန်စွာအာထုနန္နေယုတ်ကိုဖြည့်ချုံဉာဏ်ဖြင့်ဤငါ၏အမှန်ပင်မရသောတဲ့ပရဏိငါတရား၅ချက်ခေါ်တယ်နော်အဲ့လိုယုံကြည်မှုနဲ့ပြည့်ရှိကြပါပြီအဲကြံ့မြေပြုဆက်ကြပါကိုယ့်ကိုယ်လည်းမလိမ္မညာပဲနဲ့တယောက်ချင်းအုံးလည်းတွေးရင်ဒါမှဩဒီတွေးရငန်းနဲ့မအပ်စားဘူးလို့တန်းဖြောင်းပြပါပြန်ပြီးဖြောင်းပြအောင်ပြသားကြနော်ဝေယမလူမသိအောင်ဆိုပြီးတော့ဂိင်းနေခိုးစောမဲ့ဖုံးနေခိုးကြည့်လေပဲစကားကလူမသိအောင်လို့ပါမနေဘူးလားအဲကွယ်လူဆိုတဲ့တိတ်ခါရှိရင်မကြည့်သေးဘူးကောဟုတ်ရဲ့လားယောဂီတွေမသိအောင်လို့ကဲရုပ်ရှင်ခိုးကြည့်စကူကယောဂီဖြစ်နေကောင်းလားဒါဆန္ဒကိုကြံပြောပါဦးဟုတ်တယ်ကြိုးစားကြနော်ဖြောင်းစင်းအောင်ကြိုးစားပါဒီငယ်ရလောက်တော့ကြိုးစားပြီးတော့ဖြောင်းအောင်မနေသင့်ဘူးလားဟုတ်ပြီနော်ပြောတကဝရိယထားပါညာနဲ့တက်တော့ကောင်းပြီလားဆိုခန္ဓာငါးပါးနားလည်ကြပါလိမ့်မယ်ဤကဲ့သို့ဘုရားစကားနိုင်ဦးလေးရဲ့ဗဒာနိငါတရား၅ချက်ဖြင့်အာလောကပြည့်စုံသော၆ပညာဘုရားရနိုင်ကြပါစေနောက်ဆိုအရဟတမေဖို့ထီအောင်ပေါင်းမြောင်၍ဇာတိမလာခန္ဓာဇာတိငြိမ့်နိုင်ကြပါစေ Namo Tathagata Bhagavato